ဒီတက္ကညာနဲ့လွတ်လွတ်လပ်နေလို့ရမှာမဟုတ်နေရတော့လဲချီရတဲ့ချာတာပြီးတော့ဘုန်းကြီးတို့ပြောတဲ့မြတ်ငယ်ရွယ်တဲ့ကလေးတွေလည်းပါလာတာဖြစ်တဲ့အတွက်ကြောင့်အာလုံးနားထောင်ပြီးတော့ကုသိုလ်ယူကြရအောင်ကုသိုလ်ပြုတဲ့နေ့မှာကုသိုလ်တရားတွေညာလေးကောင်းနေဆိုတဲ့အတိုင်းညာစွာသောကုသိုလ်တွေရဖို့ရာအတွက်မိမိတို့ရဲ့စိတ်ကို အထူးအဖြစ်တခြားသောအာယုန်လေးပေါ်မှာမရောက်စေဘဲနဲ့ဘုန်းကြီးတို့ပြောတဲ့မြတ်တရားနဲ့ဆက်ရှင်တဲ့ဓကားတွေပေါ်မှာစုစုဆိုင်ဆိုင်စိတ်ကိုခြားခြားပြီးတော့နိုင်ယူကြဖို့ပัญจအပ္ပါဒေဒီနေ့ကတရင်ကျုံလာပြီနေ့ဒီလူနေ့မြတ်လို့ပြောတယ်။အာနေဒူလေဆိုတော့အဘိဓမ္မာနေဒူအာနေဒူလေဘိဓမ္မာနေဒူပါဗျာဘိဓမ္မာတရားတော်နဲ့ပတ်သက်ပြီးတော့ အစာဟောတဲ့နေ့ကတော့ဓမ္မစကြာအခါတော်နေ့လို့သတ်မှတ်ပြီးတာဖြစ်တဲ့အတွက်ကြောင့်မို့ဘာလို့လာပြီးနေ့မှာမြတ်စွာဘုရားတာဝန်နဲ့ပြီးကြော်တော်မူပြီးတော့ဣရမတရားကိုစတင်ပြီးတော့ဟောတော်မူခဲ့တယ်။အဲဒီစတင်ဟောတော်မူတဲ့နေ့ကတော့ဣရမအခါတော်နေ့လို့ထူပြီးတော့မသတ်မှတ်ဖဲနဲ့ပြီးတဲ့နေ့မှာဣရမနေ့လို့သတ်မှတ်ဟောကနေဒူးသတ်မှတ်ပြီးတာမို့ပါရင်သုံးလား ပါဒုလာပြိနေသူပြေမှာတရားသူဘုရားမြတ်တွေဟောကြားပြီးတဲ့နောက်အာဝရဏနတ်ပြည်သို့ကြွားတော်မူပြီးတဲ့မြတ်စွာဘုရားဟာတာဝရဏနတ်ပြည်မှာရောက်ရှိနေပြီးတာဖြစ်တဲ့ဘယ်တော်မိနတ်သားအမှုရှိတဲ့နတ်ပြည်မှာများကိုဘိဓမ္မာတရားဒေသနာတော်ကိုဟောတော်မူတယ်။ဘလောက်ကြာလဲမေးတော့3လကြာတယ်ဘလောက်ကြာလဲ3လပါဘုရား3လကဘုန်းကြီးတို့လူတို့အနေနဲ့ပြောတာနော် နတ်တို့အနေနဲ့တော့မိနစ်ပိုင်းတော့ပဲရှိမှာ။အောက်ဆိုလူတို့ရဲ့တက်တန်းကသူတို့မှာတဲ့နတ်ပြည်လို့ဆိုတဲ့အောက်ဆုံးနတ်ပြည်ပင်လေအနှစ်90မှာတည့်ရရှိရတယ်နော်။နှစ်90မှာတည့်ရရှိတာတော့အခု3လဆိုတော့နိုင်ပိုင်းဆက်ကန်ပိုင်းတော့နေမှာပေါ့နော်။အဲ့တော့ဒါဝိနနတ်ပြည်ကြတော့ခေါင်းကြီးတို့လူတို့ရဲ့တက်တန်းအနှစ်100မှာတည့်ရရှိတာတဲ့နော်။အဲ့တော့လူတို့အနှစ်100မှာတည့်ရဟိုက3လဆိုတော့ လောက်မှာကိုပြောလို့မရနော်အချိန်ဟာအင်မတန်လေးအဖြစ်လို့အဲ့လိုသူပြည်မှာအရေအတွေ့အပြင်သုံးနာကြာပြီးတော့နတ်ပြည်မှာကြတော့စက္ကန့်ပိုင်းမိနစ်ပိုင်းတော့အနေထားဖြစ်ရတယ်မေးလိုက်တော့အတ္တဝါတွေရဲ့ကံအားတွေကွာခံစားခွင့်ရှိတဲ့တက်တန်းအရာကွာခြားတာနော်လူတွေကတော့ကုသိုလ်ကံအကုသိုလ်ကံရောထွေးနေကြ ရောထွေးနေကြတဲ့အပြင်လူတို့ရဲ့ကုသိုလ်ကံတွေအားကြီးတဲ့အခါမှာတက်တန်းဟာတောင်းသိမ့်ချီပြီးတော့ရှိနိုင်နေမယ်လို့ကုသိုလ်ကံတွေနေပါပြီးတော့အကုသိုလ်ကံတွေများတဲ့အခါကျတော့လူတို့ရဲ့တက်တန်းကတစ်ဖြည်းဖြည်းရှုပ်ပြီးတော့ညော့သွားတယ်။ဒါဘုန်းကြီးတို့ဒီကနေ့တက်တန်းက80နဲ့90လို့ပြောတယ်။နောက်ကြလို့ရှိရင်ဘယ်လောက်ထိအောင်ညော့သွားမလဲဆိုရင်10နှစ်တန်းထိအောင်ညော့သွားမယ်လူတို့ တက်တန်းဟာ10နှစ်ဆိုရင်အသက်ကြီးဆုံးပုဂ္ဂိုလ်ပဲเนาะအဲ့တော့အာဟုတုကံလေးအာကြီးတို့ဆုတ်လာတဲ့ဆုတ်ကကာလမှာဖြစ်တတ်တယ်အဲ့တော့ဒီနေ့ဘာပြောမလဲဆိုတော့မြတ်စွာဘုရားပွင့်တော်မူတာတက်တန်းတရားကနေပြီးတော့အနှစ်တရားနေရင်တစ်နှစ်ရော့တယ်ပြိဋိဘံသံတော်မူပြီးတဲ့အချိန်အနှစ်တရားနေတော့တစ်နှစ်ရော့အနှစ်တရားနေတော့တစ်နှစ်ရော့ဆိုတော့ ဘုန်းကြီးတို့အခုအဲ့ဒါမြတ်စွာဘုရားပြိဋိဘံသံတော်မူတော့အဲ့ဒါ2500နဲ့900ဆိုကြပါလို့2500ကျော်လာ1500ဆိုတော့တရားကို1နှစ်ရော့တော့1000ဆိုတော့10နှစ်2000ဆိုတော့1နှစ်20အထောင်900လို့ဆိုတော့25နဲ့900နှစ်ရော့သွားတာပေါ့နော်အဲ့တော့ဒီနေ့လူတို့ရဲ့တက်တန်းက85နှစ်95နှစ်ဆိုရင်တက်တန်းရှိနေပြီအသက်ရှိလာပြီလို့ပြောတာ တော်တော်ဒီကံကုသိုလ်ကံတရားတွေမြင့်မားတယ်ဆိုလို့ရှိရင်တော့အသက်တရားကျော်အောင်ရှိနေတဲ့ပုဂ္ဂိုလ်တွေလည်းမရှိဘူးလားရှိပါပါဘုရားဟိုပြီးခဲ့တဲ့မကြာခင်နှစ်ပတ်လောက်ကပဲခွန်ကြီးတို့အကြောင်းမှာအမြဲတမ်းလာနေတဲ့စာတိကတော့တေကုန်းကြီးတို့ပေါ့ရေဦးလာနေတော့ထောယုံနဲ့ဖွာယုံတရားနဲ့တစ်နှစ်မှာကွယ်လွန်သွားတယ်။အော်အဲ့တော့ခေါင်းစက်ငါးနှစ်တက်တန်းဆိုရင်လည်းကုကုသိုလ်ကံအာကြည့်ရင်လည
ัมมะเมวะปะมานะเทวมนุษย์ทานะอายุกัมมะเมวะปะมานะ
ေဝမနုဿာဏနတ်လူတို့၏အာယုအသက်ဒီကမ္မမေဝပမာဏကျုကဲ့သောကံတရားအတိုင်းသာပဲဒီကံတရားကောင်းရင်ကောင်းသလောက်အသက်ရှိကြအဲ့တော့ဘုန်းကြီးတို့တွေကတတန်းတူပြီးတော့နတ်တွေကတတန်းရှိနေတဲ့အတွက်ဒီသုံးနာကြအောင်မဆိုထားနဲ့အခုတော့နာယီပိုင်းတော့တောင်းမှဒါတမန်ပုဂ္ဂိုလ်တွေမဟုတ်မြတ်စွာဘုရားဟောတဲ့တရားနားနိုင်ဖို့မလွယ်ဘူးအဲ့လိုမလွယ်တဲ့အတွက်ကြောင့်မြတ်စွာဘုရားအတော်ရဏနတ်ပြည်ကိုကြွပြီးတော့ဟောရတယ်ဒီတဏှာရေလောက်မှာခွန်ကြီးတို့ပြောတဲ့စကားကတိတ်ပြီးတော့မများလှပင်မယ်လို့မြတ်စွာဘုရားဟောတဲ့တရားတဏှာကြီးဆိုရင်အများကြီးဖြစ်သွားမှာပေါ့နော်။ဘာလို့ဆိုမြတ်စွာဘုရားရဲ့နောင်ညာတော်ကအင်မတန်လှည့်မြန်တဲ့အတွက်ကြောင့်ပေါ့။တရားတရားဟောလိုက်တဲ့တရားဒေသနာတွေဟာအများကြီးဖြစ်သွားနိုင်တယ်။အဲ့တော့အဲ့လိုနဲ့ဟောလာလိုက်တာဝါသူလာပြီးကြောတရားကနေပြီးတော့အခုသရင်ကျော်လာပြီးနေမှာပြီးဆုံးလို့သရင်ကျော်လာပြီးနေကြတော့မြတ်စွာဘုရားကအတုကြီးကိုဘာလို့လာလဲ။ပြန်ကြွလာတယ်ပြီးတော့မှတရားဒေသနာတော်ဟောတော်မူပြီးလို့ပြန်ကြွလာတဲ့နေ့ကိုအပြီးတော့မှအောင်ပွဲကျင်းပတဲ့နေ့အပြီးတော့မှအခါတော်နေ့လို့သတ်မှတ်တာဒီတရင်ကျော်လာပြီးနေ့ဟာအမေတ္တကြာအခါတော်နေ့စတဲ့ဖြင့်ပေါ့ဘုရားနေ့အမေတ္တကြာအခါတော်နေ့ဘုရားနေ့ကြတော့ကဆုံးလာပြီးနေ့ဝါသူလာပြီးနေ့ကြတော့အမေတ္တကြာခါတော်နေ့အခုသတင်းကြောလာပြည့်ကြတော့ဗိဓမာခါတော်နေ့ဟောသတင်းလာပြည့်ကြတော့ဂရုရမခါတော်နေ့ဘွာကောင်လာပြည့်နေ့ကြတော့မေတ္တာအခါတော်နေ့ဒီလိုနေရုနေမြတ်တွေသတ်မှတ်တဲ့အထက်ကနေပြီးတော့ဗိဓမာနဲ့ပတ်သက်ပြီးတော့သတ်မှတ်ထားတဲ့နေ့ဗိဓမာခါတော်နေ့ဗိဓမာတရားဆိုတာတာမန်တရားတွေတဲ့ထူးခြားတဲ့တရားအပြီးထူးခြားတဲ့ဓမ္မတရားဒီဗိဓမ္မာတရားဒေသနာတော်ကိုပြောမယ်ဆိုရင်ကတော့ကြံ့ကျင်သွားပြီနားလည်သွားပြီဗိဓမ္မာတရားတော်ကိုယုံကြည်ကြည်နဲ့လက်ခံကျင့်သုံးနိုင်ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာလူပဲဖြစ်ဖြစ်ရှင်ပဲဖြစ်ဖြစ်အင်မတန်တိမ်ဝိအနုညံ့သွားတယ်တဲ့နော်တိမ်ဝိအနုညံ့သွားတယ်အာယကံမှုဝစီကံမှုမနောကံမှုပြုရတဲ့နေရာမှာလည်းပဲကြံ့တမ်းတာရှိတော့ဘယ်လိုကြမ်းတမ်းတဲ့အာယုံမျိုးနဲ့ပဲတွေ့တွေ့မိမိရဲ့ခံယူချက်ကတော့နူးညံ့နေတာဖြစ်တဲ့အတွက်ကြောင့်မိမိစိတ်နှလုံးသားထဲမှာအလိုလိုအပြင်ဆိုးရွားတဲ့အာယုံတွေမြင်ရကြရတော့ညာလေးပဲမိမိရဲ့စိတ်ဆန္ဒကတိမ်ဝဲနူးညံ့နေတဲ့အတွက်ကြောင့်သဘာဝဓမ္မအပြင်ဖြစ်စဉ်ဖြစ်ရတယ်လို့ပဲဒီလိုအောက်မေ့ပြီးတော့ထိုအာယုံများနောက်ကိုမလိုက်ဖဲနဲ့မိမိစိတ်ကိုထိမ့်သိမ့်ပြီးတော့နေခြင်းအပြင်ကြောက်တိုင်ကြောက်စမ်းများဟာအလောက်ပဲလေးမုံတိုင်းတွေတိုက်ခတ်နေသေးကမူကျင်းရင်လှုပ်ရှားမှုမရှိသလိုပဲအာယုံညာနေနဲ့တွေ့ရပေမဲ့လို့ဗိဓမ္မာတရားကိုလက်ခံယုံကြည်တဲ့ပုဂ္ဂိုလ်များရဲ့စိတ်ဟာမလှုပ်ရှားတော့ဘူးတဲ့ငြိမ်သက်တယ်ပေါ့နော်ငြိမ်သက်တယ်ပေါ့အဲ့တော့ဘုန်းကြီးတို့တွေကိုယ့်ကိုယ်ကိုစဉ်းစားမှာကငါဟာဘလောက်ထိအောင်ကိုယ်မူရာနှုတ်မူရာအပြင်ငြိမ်သက်တဲ့ထိမ့်သိမ့်ဆောင်သေးနိုင်တဲ့ပုဂ္ဂိုလ်ဖြစ်ပါလေလို့ကိုယ့်ကိုယ်စဉ်းစားရဗိဓမ္မာတရားတော်နားလည်ပြီဆိုရင်ကတော့အဲ့ဒါငြိမ်သက်သွားတယ်ဗိဓမ္မာတရားတော်ရဲ့နှစ်သာရကကုသိုလ်နဲ့အကုသိုလ်ဒီစိတ်ကားနေရောစွာမိမိလုပ်နေတဲ့အလုံးနှစ်ခုမှာအချို့ပုဂ္ဂိုလ်များကကုသိုလ်တွေဖြစ်နေကြတယ်အချို့ပုဂ္ဂိုလ်များကအကုသိုလ်တွေဖြစ်နေကြတယ်အဲ့တော့တတိထားတဲ့ပုဂ္ဂိုလ်ကအကုသိုလ်မဖြစ်အောင်မိမိရဲ့ကိုယ်နှုတ်စိတ်သုံးပါးလုံးကိုထိမ့်သိမ့်လိုက်တဲ့အတွက်ကြောင့်ကုသိုလ်တရားတွေကြီးတဲ့ဖြစ်နေပြီလို့တတိမထားတဲ့ပုဂ္ဂိုလ်များကတော့အကုသိုလ်တွေဖြစ်မှမသိဖြစ်နေတတ်တယ်အဲ့တော့အကုသိုလ်မဖြစ်သေးနဲ့မြတ်စွာဘုရားကအကုသိုလ်တရားဆိုတာတာဝိဇ္ဇာဒုက္ခဝိပါကလက္ခဏာတဲ့အကုသိုလ်တရားဆိုတာကြံတာပဲဖြစ်ဖြစ်ပြောတာပဲဖြစ်ဖြစ်လုပ်တာပဲဖြစ်ဖြစ်ဘာဖြစ်လဲဆိုတော့အပြစ်ရှိတယ်နော်အပြစ်ရှိတဲ့အလုပ်အပြစ်မကင်းတဲ့အလုပ်ဟာကုသိုလ်လားအကုသိုလ်လားမေးရင်အကုသိုလ်ပါလုံတုံးကအပြစ်ရှိနေအပြစ်မကင်းတဲ့အနေအထားမျိုးဖြစ်တဲ့အတွက်ကြောင့်အကျိုးပေးတဲ့အခါကျတော့ဒုက္ခဝိပါကလက္ခဏာဆင်းရဲဒုက္ခမျိုးမျိုးတွေကြုံရတတ်တယ်အဲဒီတော့ဒီဆင်းရဲဒုက္ခမျိုးမျိုးတွေကိုကြုံရမှဆိုးတဲ့အတွက်ကြောင့်ဗိဓမ္မာတရားကိုနားလည်တဲ့ပုဂ္ဂိုလ်ကကြံတော့လေအကုသိုလ်မဖြစ်အောင်ပြောတော့လေအကုသိုလ်မဖြစ်အောင်လုပ်တော့လေအကုသိုလ်မဖြစ်အောင်ကိုယ်စိတ်ကိုထိမ့်ပြီးတော့နေတဲ့အတွက်ကြောင့်ပေါ့ပြော့တယ်လို့ပြောနော်နူးညံ့နေတိမ်မွေ့တယ်လို့ပြောတာဘာပြောပြောကြံတန်းတဲ့ဟောတာစကားမျိုးမပြောပြတော့ဘာလုပ်လို့ကြံတန်းတဲ့အလုပ်တွေသူနဲ့မပတ်သက်တော့ဒီလိုဖြစ်က
ကုသိုလ်တရားကြတော့ပြုလုပ်တဲ့ကာလကလည်းပဲအနာဝိဇ္ဇာအပြစ်မရှိဘူးအပြစ်ကင်းတယ်ဘသူကပဲဖြစ်ဖြစ်ကိုပြောတဲ့စကားအပေါ်မှာကိုလုပ်တဲ့အလုပ်အပေါ်မှာအပြစ်ရဲ့လို့ဘယ်လိုပဲရှာရှာဘယ်လိုပဲကြည့်ကြည့်မမြင်တော့ဘာလို့မမြင်တာလဲဘာလို့မကြည့်တာလဲဆိုတော့သူကအပြစ်ရှိတဲ့အလုပ်ကိုလုပ်နေတာမဟုတ်လို့ကိုလုပ်တဲ့အလုပ်မှာမြတ်ကအပြစ်ကင်းနေတဲ့အတွက်ကြောင့်ပတ်ဝန်းကျင်ကကိုယ့်ကိုမလိုလို့ပဲဖြစ်ဖြစ်လိုလို့ပဲဖြစ်ဖြစ်အပြစ်ရှာနေတဲ့ပုဂ္ဂိုလ်တယောက်ကအပြစ်တွေ့နိုင်ပါဦးမလားပြိဓမ္မာတရားနဲ့အညီနေတယ်ကုသိုလ်တရားကိုလိုလားတယ်ဆိုလို့ရှိရင်တော့အဲ့ဒါအပြစ်ကင်းနေတဲ့ပုဂ္ဂိုလ်ဖြစ်နေတာပဲအဲ့တော့ခေါင်းကြီးတို့တွေကကိုယ့်ကိုယ်ကိုကြံတယ်မြပြောတယ်မြလုပ်တယ်မြအပြစ်ကင်းပါရဲ့လားဆိုတာနေတိုင်းနေတိုင်းပါလို့ရမလဲရှိစေရမယ်အဲ့လိုရှိစေတဲ့အခါမှာဒီနေ့တော့ငါဟာမကောင်းတဲ့စိတ်အရင်ခံပြီးတော့မကောင်းတဲ့စကားပြောမိပြီးမကောင်းတဲ့အလုပ်လုပ်မိပြီးလို့တိတ်လိုက်တာနဲ့တပြိုင်တည်းအဲ့ဒီအပြောမျိုးအဲ့ဒီအလုံးမျိုးနောင်မဖြစ်အောင်မလုပ်ရမှလည်းစောင့်ထိန်ရမှာပေါ့နော်အဲ့တော့ပြုလုပ်ခြင်းပြောဆိုခြင်းတော့ငါပြစ်ကင်းနေတဲ့အတွက်ကြောင့်ကိုအကျိုးရဲ့လို့ဖြစ်ပေါ်လာတဲ့အခါကြတော့လေအနာဝိဇ္ဇဒုက္ခဝိပါကလက္ခဏာအနာဝိဇ္ဇအပြစ်မရှိတဲ့အလုပ်ကိုလုပ်ခဲ့တဲ့အတွက်ကြောင့်ဒုက္ခဝိပါကလက္ခဏာထိုပုဂ္ဂိုလ်အတွက်မိမိကိုယ်တိုင်ရောမိမိပတ်ဝန်းကျင်အနေနဲ့ရောဘယ်လိုပဲရှင်ရဲ့ဒုက္ခကိုတွေ့ကြမှာလဲဆိုတွေကမတွေ့အောင်ဖန်တီးကြသေးကမတွေ့နိုင်တော့ဘူးဒါပစ္စုပန်အနေနဲ့တော့ကြည့်လို့မရဘူးပေါ့တန်တရာကလည်းပြုခဲ့တာတွေရှိကောင်းရှိနိုင်တာပဲတခါတရံကြတော့ပစ္စုပန်မှာကောင်းတာတွေလုပ်နေတာမှန်ပေမဲ့လို့မကောင်းတာတွေနဲ့ရင်ဆိုင်ရတာမျိုးလည်းမရှိဘူးလားအတိတ်ကံရဲ့အကျိုးကလည်းမကုန်နိုင်သေးဘူးကိုအဲ့တော့အဲ့လိုကြုံတဲ့အခါမှာငါလုံနေတဲ့ပစ္စုပန်အလုတ်ကိစ္စတွေအနေနဲ့ကတော့ဒီလိုဆင်းရဲဒုက္ခမျိုးငါကြုံစရာမရှိဘူးအတိတ်ဘဝကပြုခဲ့တဲ့ကံတွေရဲ့အကျိုးပေးနေမှာဒီတော့ဘာပဲဖြစ်ဖြစ်ငါကုသိုလ်ကိုပဲအားဆိုင်ပြီးတော့ပူပြီးလုံးဝမယ်လို့ဒီလိုစဉ်းစားအကုသိုလ်များလာရင်အကုသိုလ်ကဘာလုပ်သွားမလဲညော့သွားမှာပေါ့အကုသိုလ်ရဲ့အကျိုးတွေကိုခံစားနေရလို့တွေးပြီးတော့ငေးငိုင်မနေဘဲနဲ့ကုသိုလ်တရားတွေဖြစ်လောက်လိုက်လို့ရှိရင်အဲဒီအကုသိုလ်ရဲ့အကျိုးတရားတွေကနည်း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 ပြီးတော့သွားမှာဒီသဘောတရားတွေကိုနားလည်တဲ့ပုဂ္ဂိုလ်ကအဘိဓမ္မာသဘောကိုနားလည်တယ်လို့ပြောရအဲဒီအဘိဓမ္မာတရားကိုဘုန်းကြီးတို့မြတ်စွာဘုရားဟာဘုရားသူတို့ရဲ့အရှင်အလာအတိုင်းပဲခေါဏဝါမြောက်ရောက်တဲ့အခါမှာဒါဝိနာနတ်ကြီးကြွဟောတာခေါဏဝါမှာဟောတာလေခေါဏဝါမှာဟောတာစောပြီလည်းမဟောဘူးနောက်ကြပြီလည်းမဟောဘူးခေါဏဝါမြောက်ရောက်တဲ့အချိန်မှာမြတ်စွာဘုရားရဲ့ညာတော်ထဲမှာနေ့စဉ်နေ့တည်းအပြင်လောကဆောင်ရွက်နေတဲ့အလောကိစ္စတွေကိုစဉ်းစားဆင်ခြင်ရဲကနေပြီးတော့ရှင်ဘုရားတို့ရဲ့အရှင်အလာကိုအောက်မေ့ဆင်ခြင်ပြီးတော့ဩရှင်ဘုရားတို့အရှင်လာတိုင်းပြီးတော့မှတရားဟောရမယ်အချိန်အခါတောင်ရောက်နေပြီလို့ဒီလိုစဉ်းစားတော်မူပြီးတော့ပြီးတော့မှတရားဟောဖို့တာဝရင်သာကြွတယ်ပေါ့နော်ဒါဝိနံကြွတဲ့အခါမှာလူတွေနတ်တွေအားလုံးပေါ့မြတ်စွာဘုရားရဲ့တကူတော်တွေပြတိဟာတွေကိုမြင်ရအောင်ဖန်တီးပြီးတော့ကြားတော်မူတယ်။ရေစုံမိအစုံဆိုတဲ့ဟောလာတကူပြတိဟာမျိုးကတော့မဆန်းတော့ဖြစ်နေတယ်။အဲ့ဒီမြတ်စွာဘုရားဒါဝိနံနတ်ပြည်ကိုကြွတော်မူပြီးတော့ပါဏုကပလမြတ်ကြောက်ချာတဲ့မှာသတင်းသုံးတော်မူတဲ့အချိန်သင်ညာသွားတော်မူနေတဲ့ဘုံထိုင်တော်မူနေတဲ့ဘုံတရားဟောတော်မူနေတဲ့ဘုံအမျိုးမျိုးအားဖြင့်လူတွေမြင်ရအောင်မြတ်စွာဘုရားကနတ်ပြည်ရောက်နေပေမဲ့လူပြည်ကလူတွေမြင်ရအောင်တကူခံတီးထားတာမို့လူတွေအားလုံးကမြင်ကြရတယ်အဲ့ဒီမြင်ကြရတဲ့အထဲမှာအဲ့ဒါမြတ်စွာဘုရားဟာသူမေးတဲ့ပြဿနာကိုဖြေနိုင်တဲ့ပုဂ္ဂိုလ်ဒီလောကထဲမှာရှိသလားလို့ရှာတော့မရှိတဲ့အတွက်ကြောင့်နေမိတယုံပွားဖရာတစုဖန်ဆင်းတော်မူပြန်တယ်သူကမေးတယ်ဖန်ဆင်းထားတဲ့မြတ်စွာဘုရားကဖြေတယ်ဖန်ဆင်းထားတဲ့မြတ်စွာဘုရားကမေးတယ်သူကဖြေတယ်ဖန်ဆင်းထားတဲ့မြတ်စွာဘုရားကသင်ညာကြွတယ်သူကထိုင်နေတယ်သူကသင်ညာကြွနေတယ်ဖန်ဆင်းထားတဲ့မြတ်စွာဘုရားကထိုင်နေတယ်စသည်ဖြင့်အမျိုးမျိုးပေါ့ရသဗျာတကုတ်ပြတိယာပြတော်မူပါအဲဒါလိုဘိဓမ္မာတရားဒေသနာတော်ဟောတော်မူကိုနတ်ပြည်ကိုကြွတယ်မူတဲ့အခါမှာတကုတ်ပြတိယာပြတော်မူသလိုပဲအခုနတ်ပြည်ကနေပြန်ဆင်းတော်မူဆိုတဲ့အခါကျတော့လည်းတကုတ်ပြတိယာပြတော်မူတယ်ဒီတရင်ကျော်လာပြီးနေမရောက်ခင်9ရက်လောက်အလိုမှာအရှင်အလာအတိုင်းပဲအဲ့ဒါမြတ်စွာဘုရားရဲ့
ပြန်ကြွလာမှုကိုမျောလင်းဆောင်စားနေတဲ့ပုဂ္ဂိုလ်တွေကဘယ်နေ့ပြန်ကြွမှာလဲဘယ်နေ့ပြန်ကြွမှာလဲဥဟောတောင်းနေသူတွေကစုနေကြတာမြတ်စွာဘုရားကြွတော်မူတဲ့အချိန်ကအစပြုပြီးတော့ပြန်တော်မူတဲ့အချိန်ထိအောင်တို့မြတ်စွာဘုရားကိုမခုမတွေ့ရဘဲနဲ့တော့မပြန်တော့ဘူးဆိုပြီးတော့နေလိုက်တာအဲဒီလူပရိသတ်အစည်းအဝေးဟာဘယ်လောက်ရှိသလဲဆိုတော့36ယူသနာဝန်းကျင်ပြည့်နေတယ်တဲ့နော်36ယူသနာဘယ်လောက်လဲကွင်းမြေဤတခု36ယူသနာတယူသနာကိုငယ်ရွယ်တဲ့ပုဂ္ဂိုလ်တွေနဲ့ပါတော့နားလည်အောင်မှတ်မယ်ဆိုရင်10မိုင်ပဲမှတ်လိုက်ပါ10မိုင်ယူတာလည်းရှိတယ်12မိုင်ယူတာလည်းရှိတယ်10မိုင်ယူတာလည်းရှိတယ်အမျိုးမျိုးပေါ့ကွဲကြတာ10မိုင်လို့ယူလိုက်36ယူသနာဆိုတော့နော်တယူသနာကို10မိုင်10ယူသနာဆိုတော့ဘယ်လောက်ရှိမလဲနော်10ယူသနာဆိုတော့မိုင်100ပေါ့နော်အဲ့တော့ယူသနာ30ဆိုတော့မိုင်300ဟိုဘက်က6ယူသနာနဲ့ပေါင်းလိုက်တော့6ယူသနာက60ဆိုတော့ဘယ်လောက်ရှိမှာမိုင်ပေါင်း360လောက်ရှိမယ်နော်ဒီလောက်ပတ်ပတ်လဲ360လောက်အတွင်းမှာလူတွေဟာဘယ်မှမသွားမလာပဲနဲ့မြတ်စွာဘုရားတောင်းရင်တန်းပြီးမှာခုနကပြောခဲ့တဲ့ပြီးဒီမှာတရားဟောတော်မူတဲ့အချိန်ကနေပြီးတော့ဘယ်နေ့ပြန်ကြွမှာလဲဘုရားမမြင်ရဘဲနဲ့တော့တို့မပြန်ဘူးဆိုပြီးအနေလိုက်တာအဲ့ဒါသတင်းကျုပ်လန်စံ9ရက်နေ့ရောက်တာ။အဲ့ဒီ9ရက်နေ့ရောက်တဲ့အခါကျတော့ဘယ်လိုမှမနေနိုင်တော့မနေနိုင်တော့ဘုရားဘယ်နေ့ပြန်ကြွမှာလဲဘယ်မှာပြန်ကြွမှာလဲဆိုတဲ့ဩဝတောင်းနေကောလာရလာဖြစ်လာ။အဲ့ဒါလိုဖြစ်လာတဲ့အခါကာလမှာအရှင်မောက္ကလံရှိတော့အရှင်မောက္ကလံကိုလျှောက်တယ်တဲ့။အရှင်ဘုရားမောက္ကလံဘုံတော်ကြည်တော်မူသောမြတ်စွာဘုရားဘယ်နေ့ပြန်ကြွမှာလဲဘယ်နေ့ပြန်ကြွမှာလဲလို့ဒီလိုမေးတဲ့အခါမှာရှင်မောက္ကလံကသူလဲဘုရားကိုပြန်ပြီးတော့ရှောင်းထားပြီးတော့မှပြောရမှာဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ကိုတွေ့ပြီးတော့မေးတယ်ပေါ့အဲဒါလို့မေးတဲ့အခါကာလမှာရှင်မောက္ကလံကလည်းမြတ်စွာဘုရားရဲ့သာသနာတော်မှာလဝဲတော်ရန်အက္ခတော်ဝကတကူအရာမှာဘုရားကတွေ့လို့ချင်းကြီးမားတဲ့ပုဂ္ဂိုလ်ဖြစ်တရားလျော်စွာတကိုးနဲ့ကြွတော်မူတယ်เนาะကိုးနဲ့ကြွတော်မူတယ်ညဇာဘုရားကမြတ်မတောင်ထိတ်မှာရှိတဲ့တောင်ရင်တန်ပြည်မှာသရင်သုံးပြီးတော့တရားဟောနေတာဖြစ်တော့ဒီမြတ်မတောင်ထိတ်ကိုရောက်အောင်သူကြွတဲ့နေရာမှာရှင်မာမောက္ကလံဟာမြတ်မတောင်ကြီးအတွင်းကနေကြွတာလူတွေမြင်ကြပါစေလို့ဆိုပြီးတော့ရှင်မောက္ခလံကလည်းအဋ္ဌံထားတော့ရှင်မောက္ခလံရဲ့ဒီမြင့်မို့တောင်ကြီးအတွင်းကနေပြီးတော့မြတ်စွာဘုရားရှိရာကြွသွားတာကိုလည်းမြင်နေရအဲ့ဒီမြင့်မို့တောင်ကမြေအောက်မှာ14,000မြေပေါ်မှာ14,000တဲ့အတိုင်းဒါပမာဏအပြင်ရှိတယ်အဲ့တော့မြေအောက်ကတော့ထားလိုက်တော့မြေပေါ်မှာကြည့် 14,000 မြင့်ဆောင်တဲ့ဒီမြင့်မို့တောင်ကြီးအတွင်းကနေရှင်မောက္ခလံမထေရမြတ်ကြွတော်မူတာဘရမညာယရနာကိုတည်ကုန်းထားတဲ့ကပလာချီကျိုးလိုပဲမြင့်မို့တောင်ကြီးကဘရမညာယရနာထားအဲဒီမြင့်မို့တောင်ဘရမညာယရနာကြီးထဲမှာပန္နုကပလာလို့ခေါ်တယ်ဖြော့တော်သောကပလာချီကျိုးနဲ့တည်ထားသလိုရှင်မောက္ကလံကကျိုးလေးတစ်ခွဲအဲဒီမြင့်မို့တောင်ကြီးလေးဟူသောဘရမညာခဲတဲ့ကဘရမညာလုံးထဲကနေပြီးတော့ကြွသွားသူတွေကအကုန်လုံးမြင်နေရတယ်တဲ့နော်အံဝစရာကောင်းတဲ့ဒီသတင်းကျိုးလာပြီးမတိုင်းမီဖြစ်ခြင်းဖြစ်ရသည်အဲ့ဒီကစတယ်ဒီလိုနဲ့ရာရှင်မောက္ကလံတယူသနာရောက်သွားပြီတယူသနာရောက်သွားပြီသုံးယူသနာရောက်သွားပြီမြင့်ဖို့တောင်ကြီးကမြေပေါ်မှာမြင့်တာခြေပေါ်မှာမြင့်တာက14,000ယူသနာပေါင်းနော်ယူသနာပေါင်းမလောက်မြင့်တာလေလူတွေကမျက်လုံးတွေတခြားကိုမရောက်သေးဘူးဒီရှင်မောက္ကလံမောက္ကလံမဲ့ကြည့်နေတာတယူသနာရောက်သွားပြီနေယူသနာရောက်သွားပြီသုံးယူသနာရောက်သွားပြီတည်နိုင်တဲ့ခေကာလဖြစ်တော့ပေါ့14,000ယူသနာရောက်လို့မြတ်စွာဘုရားတန်ရောက်သွားပြီဆိုတာနဲ့သူတို့အားလုံးအဲ့ဒါမြင်နေကြရတယ်အံဩစရာကောင်းတဲ့အချိန်ပေါ့ဒီလိုနဲ့ဘုရားတန်မောက်ရောက်ဘုရားကိုလျှောက်တယ်ဘယ်နေ့ကြွမှာလဲဆိုတော့7,000ကလန်ဒီကနေ့ကတော့9ရက်မြောက်ရောက်တဲ့အခါနာပြီနေကြရင်ငါဘုရားလူပြီးကိုပြန်ကြွမယ်ဘယ်နေ့ပြန်ကြွမှာလဲနာပြီနေနော်နာပြီနေပြန်ကြွမှာရှင်မောက္ကလံဆက်ဆောင်တယ်ဘယ်မှာကြွမှာလဲခင်ဗျာတင်ကန့်တနဂုံမြို့မှာကြွမှာဘယ်မှာကြွမှာလဲဘာဖြစ်လို့တင်ကန့်တနဂုံမြို့မှာကြွမှာလဲမေးတော့မြတ်စွာဘုရားကမောက္ကလံကိုရှင်သာမောက္ကလံနဲ့နောင်တော်ကြီးဒါရီပုတ္တရာဘယ်မှာရှိတယ်လဲလို့မေး
ေရောရှင်သာရိပုတ္တရာကအဲ့ဒီသင်္ကတ္တနဂုံမြို့မှာရှိတယ်လို့ပြောလိုက်တော့မဘုရားသင်္ကတ္တနဂုံမြို့ကိုပြန်ပြီးတော့ကြွမယ်လို့ပြောတယ်ပရတောတိပြည်မှာရှိနေတဲ့ခုနက36ယူဇနာဝန်ဝိုင်းအတွင်းမှာရှိနေတဲ့လူတွေအောတိပြည်ကနေပြီးတော့အဲ့ဒီခုနကပြောခဲ့တဲ့သင်္ကတ္တနဂုံမြို့ရှိရာကိုသွားကြပါစေဒီလိုလဲမြတ်စွာဘုရားကမှာလိုက်ရှင်မမောက်ရံပြောင်းလာတဲ့အခါကျတော့တောင်တိပြည်ကနေပြီးတော့36ယူဇနာပဲပြောကြပါသူဝေးတဲ့အဲ့ဒီသင်္ကတနဂုံမြို့ကိုလူတွေအဲ့ဒါသွားကြလူတွေသွားကြအဲ့ဒီသွားကြလာကြတဲ့ခီးလမ်းမှာစာဝယ်တော့ဝယ်ရိတ်ခါပစ္စည်းအနေနဲ့ဘာတခုမှမပူပန်စေရအောင်မြတ်စွာဘုရားကအခုတော်နဲ့ဖန်တီးတယ်လို့ပဲပြောမလားပေါ့အာသူလအနာတပိန်ဆိုတဲ့ပုဂ္ဂိုလ်ကခန္ဓာကသာဝတိပြည်မှာနေတဲ့ကလည်းပဲသူကပဲသာဝနေကြီးအကုန်လုံးဖန်တီးပေးထားသလိုပဲအဲ့ဒါဒီခရီးစဉ်မှာလည်းပဲသူကလည်းပဲဖန်တီးပေးထားတော့စသရာရိတ်ကဘာတခုမှမလို့ပြည်ပြည်စုံစုံအပြင်သွားကြလာကြသင်္ကတ္တနဂုံမျိုးတဲ့သာဝတိပြည်ကနေပြီးတော့သွားရတဲ့36ဇနာဝေးတဲ့အချိန်အဲ့ဒါနဲ့ရှင်မမောက်လန်နဲ့ပြောဆိုပြီးကြပြီလွင်ညိုလာပြင်းနေမှမြတ်စွာဘုရားအဝိနန္ဒပြီကပြန်ကြွမယ်ပဲမှလဲသင်္ကန္တနဂုံမြို့မှာဤတဲ့ရင်ကလူပြည်မှာပြန်သွားညတော်ပြားကအဲ့ဒီအတွင်းမှာပဲဂျာမင်းကြီးခေါ်ပြီးတော့ဂျာမင်းဒါမဲ့ခုနှစ်လောက်ရောက်ရင်တော့လူပြည်ကိုပြန်ကြွတော့မှာလို့အတိပေးညတော်ပြားကိုယ်တိုင်ကနေပြီးတော့ဝါရင်းကာလတရင်300ကနေတဏိယာယာကိုပြောင်းကြွတော့မယ်ဆိုရင်လူပုဂ္ဂိုလ်များကိုလည်းပဲအတိပေးတယ်လို့ဂျာမင်းကိုအတိပေးတော့ဂျာမင်းကဟုတ်ပါပြီဗျာဒီလိုဆိုရင်တပည့်တော်ပြုဝေရာကိစ္စများပြုပါအောင်မယ်ဆိုပြီးတော့ပြုတာဘာပြုလဲဆိုတော့ဆောင်းနှံ3ွယ်ဖန်တီးတယ်တောင်းနှံမနှစ်ခုဖန်တီးလဲဆောင်းနှံ3ွယ်ဖန်တီးတယ်ဆောင်းနှံဥကိုအဲ့ဒီတောင်းရင်နာနတ်ပြည်မှာထားဆောင်းနှံခြေကိုကြတော့လေကားလို့ပြောမှာပေါ့လေကားခြေရင်ဆောင်းနှံခြေရင်ကိုတော့ခုနကပြောခဲ့တဲ့မြတ်စွာဘုရားကြောက်တော်မူတဲ့သင်္ကတ္တနဂုံပြည်မှာထားမျက်စီတယ်မြင်အောင်ကြည့်တယ်မြတ်စွာဘုရားကြောက်ရတဲ့စောင်းနှံနော်လက်ရဘက်ကရွှေစောင်းနှံနဲ့လက်ဝဲဘက်ကငွေစောင်းနှံအလဲကောင်ကပရမညာစောင်းနှံစောင်းနှံဘယ်နှမျိုးလဲရွှေစောင်းနှံကတော့နတ်တွေလိုက်ဖို့ရာငွေစောင်းနှံကတော့မြမကြီးတွေလိုက်ပါဖို့ရာပရမညာစောင်းနှံကတော့ပြင်မြတ်စွာဘုရားကိုယ်တိုင်ကြောက်တော်မူဖို့ရာရှားမင်းကဖန်တီးပေးမျက်စီတယ်မြင်အောင်ကြည့်လိုက်စောင်းနှံသုံးတွေမြေမတောင်ထိတ်တောင်ရိနာနတ်ပြည်ကနေတိတရင်ညိုလာပြည်နေမှာမြတ်စွာဘုရားကြွတော်မူညာကမိပူဇော်လို့ရှိရင်အဲ့ဒီပုံတရံကိုမြင်အောင်အာယုံပြုပြီးတော့မှပူဇော်ကြမှပို့ပြီးတော့မိမိဟာဗုဒ္ဓရဲ့အဆုံးအမအောက်မှာရှိတဲ့ဗုဒ္ဓဘာသာသူတော်ကောင်းဆိုတာကိုပြောရရောက်မယ်ပေါ့နော်အမနာမည်ရှေးထုံးဇန်လားရင်ညိုလာပြည်နေညာမိထွန်းတာပဲဆိုပြီးတော့မိထွန်းနေုံနဲ့တော့အဲ့ဒီလောက်ထိအာယုံရောက်ပါမလားအာယုံမရောက်ဘူးဆိုရင်ကုသိုလ်လည်းပဲဖြစ်တဲ့တော့ဖြစ်ပါမလားဝိထွန်းသာဟာဘာတွေလဲဟောတာမေးလို့ရှိရင်မပြောနိုင်ဘူးဖြစ်နေတယ်အဲဒါလို့နဲ့မြတ်စွာဘုရားလည်းစောင်းနှံကနေပြီးတော့ကြွတော်မူတယ်မဟာမြမကြီးကခြေတော်ကိုမိုးပေးတယ်ဂန္ဓဗနတကနတ်ဆောင်ကြီးကိုတီးပြီးတော့ပူဇော်ပြီးညာဘက်ကလိုက်တယ်မဟာတလိနတကနတ်ပန်းတွေကိုကျဲပြီးတော့ဘေးကနေလိုက်တယ်အဓိကအပြင်ဒီသုံးခုပြောရနော်သူယာမနတဆိုတာခြေလေးတဲ့ဇာမင်းရဲ့သားတော်တယောက်ဖြစ်တဲ့သူယာမနတသူကတော့ရက်လေခတ်ပြီးတော့လိုက်တယ်တဲ့နော်ရက်လေခတ်ပြီးတော့လိုက်တယ်အဲဒါလိုကြွားရမှုတဲ့အချိန်ကာကာရသတင်းကြောလာပြီနေ့ညဇာဘုရားကလူတွေနတ်တွေကိုမြင်မစေနတ်တွေကလည်းလူတွေမြင်မစေလို့ဒီလိုအပြင်ဒိဋ္ဌံပြုတော်မူတဲ့အတွက်ကြောင့်သူပြည်ကကောင်းငင်ကိုမော့ကြည့်လိုက်တဲ့အခါမြမကြီးတိုင်းအောင်အကုန်လုံးတပြင်းနဲ့အကာအကွယ်မရှိဘဲနဲ့မြင်ရတယ်နော်နတ်ပြည်ကနတ်တွေမြမတွေကလည်းပဲလူပြည်ကိုကြည့်လိုက်တဲ့အခါမှာလူသားတွေအားလုံးကိုမြင်ရတယ်စကြဝဠာရှိရင်တော့တောင်မြောင်းမှာရှိတဲ့စကြဝဠာတွေကိုလည်းမြင်ရပါသေးဆိုတော့ခွန်ကြီးတို့ဒီကနေ့ရန်ကုန်လှမ်းကြည့်မြင်ရသလိုမန္တလေးလှမ်းကြည့်မြင်ရသလိုပေါ့နော်အဲ့ဒါမှန်းဆပြီးတော့ကြည့်ရမှာစကြဝဠာတိုက်တပေါင်းအရှိကြည့်အနောက်ကြည့်တောင်ကြည့်မြောက်ကြည့်အကုန်လုံးကိုမြင်နေရ
အရိတကြောင့်လာတိုင်းတိတိမှရှိတဲ့တတ္တဝါတွေဘယ်သူနေထားရှိတယ်ဆိုတာလည်းမြင်နေရမြတ်စွာဘုရားပြတော်မူတဲ့တကုပြတိဟာအဲဒီလိုလောကကြီးကိုသူလည်းမြင်ကိုလည်းမြင်မြင်အောင်ဖန်တီးပြတော်မူတဲ့အခါကျတော့မှမြတ်စွာဘုရားရဲ့ခန္ဓာကိုယ်တော်ကနေပြီးတော့ရောင်ကြီးတော်၆တဲထွက်ပေါ်လာအောင်လည်းပဲဖန်တီးပြတော်ပြတော်မူတယ်နော်ဖန်တီးပြတော်ပြတော်မူတယ်ကြည့်လိုက်မျက်စီနဲ့မြင်နေပြီစောင်းနှံသုံးသွယ်လေဗရမညာစောင်းနှံကနေပြီးတော့ကြွတာတော်မူတယ်မြတ်စွာဘုရားကြောင့်ကြီးတော်၆သွယ်ထွက်ပေါ်နေဖို့လူတွေကကြည့်လည်းပဲနတ်တွေကိုမြင်နတ်တွေကကြည့်လည်းပဲလူတွေကိုမြင်ဆိုတော့အံ့ဩစရာမကောင်းဘူးလားမြတ်စွာဘုရားရဲ့တကူတော်ကြောင့်မြင်ရတယ်အဲဒါလိုမြင်ရတော်မူတဲ့မြင်ကွင်းကိုကြည့်ပြီးတော့အရှင်သာရိပုတ္တရာမထေရမြတ်ကမြတ်စွာဘုရားကိုရှောက်တယ်ဘုံတော်ကြည်တော်မူသောမြတ်စွာဘုရားဒီမြင်ကွင်းမျိုးကိုအပြီးတော်ပဲဟောမှာမမြင်ခဲ့ဘူးပါဘူးဒီလိုမြင်ရတဲ့ဆိုတဲ့တကားကိုလည်းပဲဘယ်ကမှမကြားခဲ့ဘူးပါဘူးကောင်းသောတကားကိုဆုတော်မူတတ်သောမြတ်စွာဘုရားကောင်းသောတကားကိုဆုတော်မူတတ်သောမြတ်စွာဘုရားဒီမြင်ကွင်းမျိုးမြင်ရတာကအမြဲတမ်းထူးခြားစံကျယ်လှပါတဲ့အားဒီလိုလျှောက်အဲ့ဒါလို့ရှောက်တဲ့အချိန်မှာပဲလူတွေအားလုံးကမြတ်စွာဘုရားပေါ်မှာအာယုံရောက်ပြီးတော့အားလုံးကဖရာစုမတောင်းတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးလေနော်အားလုံးကဘာလုပ်ကြလဲဖရာဖြစ်ကျင်ကြတယ်ဖရာစုတောင်းကြတယ်ဒီနေ့ဘုန်းကြီးတို့တွေလည်းပဲအဲ့ဒါလို့မြင်ကွင်းမြုံများမြင်ရရင်တော့ဖရာစုတောင်းကြမယ်ထင်ပါတယ်နော်ဒါစာရဲကပြောတဲ့ဆိုတာဖြစ်စဉ်ဖြစ်ရတိုင်းအမှန်ကံပြောထားတဲ့ဇာတိပဲအမှန်အကိုလိုမရှိဘူးဒီလိုနဲ့မြတ်စွာဘုရားပြန်ကြွလာပြန်ကြွလာလူရင်းတွေကိုရှေးကလူပါပဲအဲ့ဒါတရားဒေသနာတွေကိုဟောအဲ့ဒီတရားဒေသနာတွေကိုဟောရတဲ့အတန်ကိုခုနကပြောခဲ့တဲ့သုံးလုံးခြိုက်ဝေဒနာဝေးကွာမှရှိနေတဲ့လူတွေအားလုံးတဏ္ဍနဲ့ကြားရတယ်တဲ့နော်အနီးကအတန်ကတစ်မျိုးအဝေးကအတန်ကတစ်မျိုးမဟုတ်ဘူးအဝေးကအတန်ကလည်းအနီးနီးမှကြားနေရတဲ့အတန်မျိုးနဲ့ဘာမှမထူးခြားဘူးအဲဒါလိုမထူးခြားတဲ့အနေအထားမျိုးကိုကြည့်ပြီးတော့လူတွေကလည်းတစ်ပြုံးမျိုးနတ်တွေကလည်းတစ်ပြောပြောရှိမှာပေါ့အဲဒီအချိန်မှာမြတ်စွာဘုရားကိုရှောက်တဲ့ရှင်သာရိပုတ္တရာကဘုံတော်ကြည်တော်မူသောမြတ်စွာဘုရားဘုံတော်ဟောင်းကြည်မာတော်မူတဲ့မြတ်စွာဘုရားရဲ့ဂုဏ်တော်ကိုအာယုံပြုပြီးတော့မှလူတွေနတ်တွေကမြတ်စွာဘုရားကိုချစ်မြတ်လို့တော်မူကြတယ်ဖရာကြည်ညိုလေးစားတော်မူကြတယ်ဖရာဒီလိုပြောတော်မြတ်စွာဘုရားကရေသာနာပတုဒါဒီရာနိခမေပတ္တမူရတာနိခမေပတ္တမူရတာဒေဝနာဒေဝနံပိယမိဒေဝနံပိယမိဟွန်တိသံဗုဒ္ဓနံတတိမတံရှင်သာသာရိပုတ္တရာအာရမဏုပ္ပဇံလို့ခေါ်တဲ့အနိစ္စဒုက္ခလက္ခဏာကြီးသုံးပါးကိုရှုမှတ်နေကြတဲ့ပညာရှိတွေရှိတယ်။အာရမဏုပ္ပဇံလို့ခေါ်တဲ့ယူပါယုံတတ္တယုံကဏယုံယတ္တယုံဆိုတဲ့အာယုံမျိုးမျိုးကိုအာယုံဆိုင်ပြီးတော့မှဝိပဿနာတရားတွေရှုမှတ်နေကြတဲ့ပညာရှိပုဂ္ဂိုလ်တွေရှိတယ်။ပြီးတော့ကိလေသာငြိမ်းတော်မူပြီးကြသည်ဟာလို့ဆိုကိလေသာငြိမ်းရာဖြစ်တဲ့နိဗ္ဗာန်ကိုအာယုံပြုပြီးတော့နေကြတဲ့ပညာရှိပုဂ္ဂိုလ်တွေရှိတယ်။သုံးမျိုးမြတ်စွာဘုရားပြောတယ်။ရေသာနာပတုဒ္ဒာဒေရာဇေဒီရာခြင်းပညာရှိတို့ဒီသာနာပတုဒ္ဒာသံတရား၌လေးကြကြကုန်၏သံတရားကိုပွားများပြီးတော့နေကြကုန်၏ရေရီရာချင်းပညာရှိသူတော်ကောင်းတို့ဒီကနေကမှုပသမိတရာကာမဂုဏ်အာယုံတို့မှဝါကိလေသာတို့မှငြိမ်းချမ်းဖြစ်သောနိဗ္ဗာန်ကိုအာယုံပြု၍နိဗ္ဗာန်ချမ်းသာနိုင်မွေလျောကြကုန်၏နိဗ္ဗာန်ကိုအာယုံပြုနေတဲ့ပညာရှိသူတော်ကောင်းတွေဝိပဿနာတရားပွားများအားထုတ်နေကြတဲ့ပုဂ္ဂိုလ်တွေသံတရားရိယတိအလိုဆိုသံတရားရိ၌မိမိတို့ရဲ့စိတ်ကိုငြိမ်းချအောင်နေကြတဲ့ပညာရှိတွေရှိတယ်အဲ့ဒီပညာရှိဆိုတဲ့ပုဂ္ဂိုလ်တွေကိုဘေဝါပိနံပိယယံတိသံဗုဒ္ဓနံတတိမတံတတိမတံဖော်ပြပြီးသောဂုံကျေးဇူးနှင့်ပြည့်စုံတော်မူကြကုန်သောသံဗုဒ္ဓနံငါဖျားခဲ့သို့သောပညာရှိပုဂ္ဂိုလ်တို့ကဝါငါဖျားနှင့်တကွာပညာရှိပုဂ္ဂိုလ်တို့အားဒေဝနတ္တောတိပိယံတိချင်းမြန်လို့ကြကုန်၏
ရသဗျာကတလောကလုံးမှာရှိတဲ့လူလူနတ်နတ်ရရသောပုဂ္ဂိုလ်တတ္တဝါတွေကသူ့ကိုလေးလေးမြတ်မြတ်ကြီးညိုကိုးကွယ်နေကြပုံကြီးညိုပူဇော်နေကြပုံကိုအကြောင်းပြုပြီးတော့ဟောတော်မူတဲ့တရားဓမ္မတံဗုဒ္ဓသုံးလုံးကထောတာတပည့်ညုံမြတ်စွာဘုရားဖြစ်တဲ့ငါတို့လိုယခုပြောခဲ့တဲ့ကုံလေးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုလူတွေနတ်တွေကချက်တယ်ဆိုတာဘာမှထူးဆန်းတာမဟုတ်ဘူးเนาะအဲ့တော့ခွန်ကြီးတို့ပြိဿလည်းပဲဒီကနေ့ပြောမယ်ဆိုရင်ရေဇာနာပတုဒ္ဒတိရာအယရဏဂုံသီလမြတ်ခံယူသောက်တည်ပြီးတော့ခုဘုန်းကြီးတို့ပြောတဲ့တရားစကားအပေါ်မှာစုစုဆိုင်ဆိုင်အားဖြင့်နားထောင်မနေကြဘူးလားဒါဆံဝင်စားနေတာပါပဲနော်တရားဆံဝင်စားနေတာဘာဝင်စားနေတာလဲအံဝင်စားတယ်ဆိုတာမြေလျုံမိုးပြန်ဟုတ်လားတကူဖန်တီးတာကိုပြောတာမဟုတ်အာယုံပေါ်မှာစုစုဆိုင်ဆိုင်မိမိရဲ့စိတ်ကလေးကိုချထားတာကိုပြောတာနော်ဘုရားရှိခိုးနေရင်ဘုရားအာယုံမိမိစိတ်ထဲမှာပေါ်နေအောင်ဘုရားကိုနားနေရင်အခုလိုပဲတရားမှတပါတခြားအာယုံကိုစိတ်ကမရောက်အောင်ဒီလိုစုစုဆိုင်ဆိုင်နဲ့နေတာကိုဇံဝင်ဇံနေတယ်လို့ပြောတယ်။ဒါကအဲ့ဒါအာရမဏုပ္ပဇံလို့ပြောတယ်။အနိစ္စဒုက္ခအနတ္တလက္ခဏာရေသုံးပါးဆင်ခြင်ပွားများနေတာကြတော့လက္ခဏုပ္ပဇံလို့ပြောတယ်ဇံနှမျိုးရှိတာပေါ့။အဲ့ဒီနှမျိုးထဲမှာအခုလိုသူတော်ကောင်းတရားတွေကိုနာကျန်နေတဲ့အပေါ်မှာပဲမိမိတို့စိတ်တွေကိုတခြားတစ်ပါးမလွင်ပါသေးပဲအာယုံဆိုင်နေတဲ့ပုဂ္ဂိုလ်များကိုလည်းပဲမြတ်စွာဘုရားကဒေဝပိနန်းပိယယံဒီနန္ဓောဝိပဒနာတရားပွားများနေတဲ့ပုဂ္ဂိုလ်တမထဇန်တရားတွေကိုရှုမှတ်နေတဲ့ပုဂ္ဂိုလ်များကိုဒေဝနတ်တို့ဒီပိယယံဒီချင်းမြန်တို့ကြကုန်၏ငါဘုရားသာမဟုတ်ပါဘူးတဲ့ဒီလိုတရားများနဲ့နေထိုင်တဲ့ပညာရှိသူတော်ကောင်းတွေမှန်လို့ရှိရဲ့အဲ့ဒါနတ်တွေကချင်းမြန်တို့ကြတာပါပဲသာရိပုတ္တရာတဲ့ဒီစကားကိုပြောတယ်အဲ့တော့ဘုန်းကြီးတို့ဆိုလိုခြင်းကတော့ဒီသတင်းကျောလာပြင်းနေဆိုတာဟာနတ်တွေကအထူးအားဖြင့်မြတ်စွာဘုရားကိုသူတို့နတ်ပြည်မှာတင်မကဘဲနဲ့လူကြီးထည့်အောင်လိုက်ပြီးတော့ချင်းမြန်တို့ဆိုတာတနည်းအားဖြင့်ကြီးကြီးညိုညိုမြတ်မြတ်နိုးနိုးပူဇော်ကြတဲ့နေ့နော်လူတွေတင်ပူဇော်တာမဟုတ်နတ်တွေလည်းဘာလို့တာလဲပူဇော်ကြတဲ့နေ့အဲ့ဒါကြောင့်မို့ညပိုင်းကာလမှာဟုတ်လားလျှက်စင်မိလည်းမလာလို့လျှက်စင်မိတွေနဲ့အပူသောနိုင်သေးကမို့မြောင်းနိုင်ကလည်းပဲဈေးကြီးလို့ဖြောင်းနိုင်လေမြောင်များစွာအပြင်ခါတိုင်းလို့သူ့အိမ်နဲ့ကိုယ့်အိမ်အပြိုင်ဆိုင်ထွန်းပြီးတော့အပူသောနိုင်သေးကမို့မိမိတို့နိုင်နေမြလေးနဲ့ဖရာကိုပူဇော်တဲ့ပုဂ္ဂိုလ်ဖြစ်မှဖရာကိုနတ်တွေလိုချစ်မြတ်လို့တဲ့ပုဂ္ဂိုလ်တွေလို့ကိုယ့်ကိုယ်ကိုပြောရရောက်နော်အဲဒါကြောင့်မို့ညကိုမိထွန်းတယ်ဆိုတာဖရာကိုဗာလုပ်တဲ့ပုဂ္ဂိုလ်လေချစ်တဲ့ပုဂ္ဂိုလ်ကြည်ညိုတဲ့ပုဂ္ဂိုလ်เนาะဘုရားကိုပူဇော်ခြင်းအပြင်မိမိတို့ကမြတ်စွာဘုရားကိုချစ်တဲ့ကြည်ညိုတယ်လို့ဒီလိုအပြင်ပြရာရောက်တယ်အဲဒါကြောင့်မို့ဘာပဲဖြစ်ဖြစ်အများကြီးမထုံးနိုင်ဘူးဆိုရင်တောင်းမှာတိုင်းတလေထုံးပြီးတော့မြတ်စွာဘုရားကိုပူဇော်ခြင်းအပြင်နှစ်တေလို့ငါတို့လည်းမြတ်စွာဘုရားကိုချစ်တဲ့ပုဂ္ဂိုလ်တွေလို့ခွန်ကြီးတို့ပြဖို့မလိုဘူးလားဒီနေ့ဟာထူးခြားတဲ့နေ့ပေါ့เนาะအဲတော့နောက်ဆုံးဒီပိဓမ္မတရားတော်ကြီးကိုဟောတော်မူသောအပြင်နတ်တွေမြန်မာတွေမြောင်များစွာပေါ့နော်။ဟောင်များစွာပေါ့။ပြောမယ်ဆိုလို့ရင်ဂရေပေါင်း 7,000 လောက်ကျွတ်တန်းဝင်ကြတယ်။မေရောမိနတ်တာဖြစ်တဲ့တန်တုတ်တိတာနတ်သားကြီးလည်းပဲသောတာပန်ဖြစ်တယ်လို့ဒီပိဓမ္မာတရားတော်ဝါရင်3နတ်ပါလို့ဟောတော်မူတဲ့အကျိုးတရားမှုကိုလည်းမြတ်စွာဘုရားပြောတယ်။အခြားတခြားနေရာပြင်အရာဒီထဲမှာအကျိုးတရားတဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိမှာပေါ့နော်။ရောတာလေးကတစ်ပိုင်းအဲ့တော့တပိုင်းကဗာပြောခြင်းလဲဆိုတော့ဒီတရင်ဝါဒကျွတ်တဲ့အခါမှာဗုဒ္ဓဘာသာတို့ရဲ့စင်လာရဘူဝမိဘတကြီးဝါဒီပုဂ္ဂိုလ်တွေကိုပူဇော်ကြတော့တာမရှိဘူးလားရှိပါဘူးဗျာ။ဟောဟုတ်လားငယ်ရွယ်တဲ့ကလေးသူငယ်တွေကအစာပြုတ်ပြီးတော့မိဘတွေကအဖိုးကိုသွားကြတော့ရအောင်ဟဲ့အဖေကိုကြတော့ရအောင်ဟဲ့အမေကိုကြတော့ရအောင်ဟဲ့ဆိုပြီးတော့ကြတော့ကြတဲ့အစင်လာလည်းရှိတယ်မဟုတ်လားရှိပါဘူးဗျာ။ဒါမှမဟုတ်ဒီကြတော့တဲ့အစင်လာကိုလည်းဘုန်းကြီးတို့ဘာပဲဖြစ်ဖြစ်ပြုကြရမှာနော်ပြုကြရမှာယေဟောဓမ္မပဇာယံဒိဋ္ဌရာဓမ္မတကောဝိရာဒိဋ္ဌိဓမေသဗ္ဗတံသာတံပရာယေသတုကတိအဲဒါလိုတတိဝါဒီတွေကိုပူဇော်ကြောတဲ့အစဉ်အလာကိုထိမ့်သိမ့်ဆောက်ရှောက်ခြင်းဟာဘာအကျိုးရှိတယ်လဲမေးတော့ယေဟောဓမ္မပဇာယံဒိဋ္ဌရာဓမ္မတကောဝိရာဓမ္မတသူတော်ကောင်းတရား၌ကောဝိရာလိမ္မာကြကုန်သောကောဝိရာတတ်ကျွမ်းနာလေကြကုန်သောယေနရာအပြင်ပညာရှိပုဂ္ဂိုလ်အပေါင်းသူတော်ကောင်းတို့သည်ဘုရားမိမိတို့တဲ့အတ္တကုံဟာတိခါကြည်မမိဘဘုရားဆရာသမန်းစားတဲ့ပုဂ္ဂိုလ်များကိုအပ္ပစာယံတိယုတိတုတ်ကွာ
カロジャジンアビンブドジャゴンイブドリアパディピティマパディピティポデゴマジマデポゴリゴブドロジャレセンラガレディドリンジョマチャチャドチェネマレシビメドドリンジョジャロトゥピロブドジャレエレタパピンダンレミレデカドデキラミサバダンダデナラトドゥロディデキラミクミヤモグワナイダレンバダンダピンヤシドゥロゴンディガトライダレマライダジンジライダミガンパダピダライダドキドアビンジョスウチマニンカヤダデノアラドゥロガンミバマロシンゴダゴデミゴミドウエシンラゴテンテンサンチャゴヤデマカニャウダトゥディアウォトビシドロマシマナインデデガムゴアシマンベビドヨヘダユダフォエンダユダファエンカロジャジノドキドカニャレアリタゴレポインドプレイダアメメリオドディティンドヤマノテデレメザバダンダダムライザトゥガデエドロロドバビレダムライディボワカナビヨンドオワカナデゴヨンヨンヨヨカンザヤシヤドアチェンカガラナイトゥゲデイントゥゲディワゴビサンディヨジャヤメアペレバドナイネエドノビバシヤダマリゴグロレエセンラゴチュザメジェソンヤジャメソルシンアペレバタカペデドヨアマタモディセンラゴレメジェマグエアビンテインディサンチョジャビロアラミミロチェンジェンテトゥユエルチェジャメボゴミャドゥネベティネハタンガロミャネバデビロパワーランネドネタミヨシゲディノパワーランネソラタンガロチェンジェンアバネダバパウビアンチョウユエネアビューモブヨソレシドシンピュビアンナイモヤドゥリベバビョバソバソビロペイマンダガビュラゴパワーランピュレドビョラノဘုန်းကြီးတို့ဘုရားရေဖြစ်ကြတဲ့ကုသဂရမတွေအားလုံးနဲ့တရားနဲ့တရားပုထုဇဉ်တို့ရဲ့တဘာဝစိတ်မပါပေမဲ့လို့အမှတ်တမဲ့နဲ့မာယွန်းနာတွေကြံစီမိတာမာယွန်းနာတွေပြောဆိုမိတာမာယွန်းနာတွေပြုမှုမိတာတွေမရှိနိုင်ဘူးလားကိုပြုတဲ့ပြုမှုတွေကမာယွန်းသွားပြီဆိုရင်ကောင်းကျိုးဆိုးကျိုးဘာကျိုးရမှာလဲဆိုးကျိုးပဲရမှာပေါ့မှားသွားရင်နော်ဟုတ်လားကုသိုလ်နဲ့အကုသိုလ်ခုနကဗိဓမ္မာတရားတော်ရပြောရင်ပြုရမှာကကုသိုလ်ပြုမိတာကအကုသိုလ်ဆိုရင်မမှားဘူးလားမှားသွားရင်ကောင်းကျိုးရမှာလားဆိုးကျိုးရမှာလားအဲဒါလိုအမှားတွေဖြစ်နေလို့ရှိရင်ငါကအမှန်ဖြစ်အောင်ပြောပြပါကွာလို့တရားနဲ့တရားဖိတ်မှန်တကမပြုတင်ဘူးလားပြောတဲ့ပုဂ္ဂိုလ်ကလည်းသူတော်ကောင်းစိတ်ရှိရင်ပြောဖို့မလိုပါဘူးလားအပြောခံရတဲ့ပုဂ္ဂိုလ်ကလည်းပဲငါကပြောရကောင်းလားဆိုပြီးတော့ဒီလိုပြစ်တင်ရမှာမဟုတ်ဘူးကြည်ကြည်နုနုကြည်ကြည်နနနဲ့ဩခမားပြောလို့သာကျုပ်မှားတော့မလို့ကျုပ်မှားခဲ့ပြီဗျာအခုခမားပြောတော့ရှိတော့မမှားအောင်ကျုပ်ကိုကျုပ်ထိမ့်သိမ့်မာတော့မယ်ဆိုပြီးသူတော်ကောင်းစိတ်ရင်ပြုပြင်ဖို့အခွင့်အရေးမရဘူးလားအဲ့ဒါကြောင့်မို့လူအချင်းချင်းလည်းဖိတ်ရတဲ့နေ့ဖိတ်ကြတဲ့နေ့နော်ဒီကောင်မောင်မအချင်းချင်းကိုကြီးကအမကြီးအမကြီးကဟောတာမောင်ညီမငယ်လေးအကိုကြီးကလည်းပဲအဲ့ဒါညီငယ်ညီမငယ်လေးကိုကလူကြီးမို့ငါမမှားဘူးလို့ပြောစရာမရှိဘူးအဲ့ဒါမှားကောင်းမှားနိုင်တယ်မှားလို့ရှင်ငယ်ပဲတဲ့ပုံကိုယ်ရင်းမို့ပြုပြင်မပေးနိုင်ဘူးလို့မအောင်မေးနဲ့သူတို့ကလည်းအဲ့ဒါကိုကြီးဒါတော့မှားနေတယ်အမကြီးဒါတော့မမှန်ဘူးလို့ပြောလို့ရှင်ကိုကလက်ခံရမှာမဟုတ်လားအဲ့ဒါလိုလက်ခံပြီးတော့ကျင့်သုံးရင်ဗိဓမ္မာတရားဒေသနာတော်ရဘုန်းကြီးတို့တွေကုသိုလ်ဖြစ်မှာလားအကုသိုလ်ဖြစ်မှာလားကုသိုလ်ဖြစ်မှာကုသိုလ်ချက်လို့ရှိရင်ကောင်းကျိုးရမှာလားဆိုးကျိုးရမှာလားကောင်းကျိုးတွေရမှာအဲ့တော့ငယ်ရွယ်တဲ့အခုဒီမှာလာကြတဲ့ဘုန်းကြီးတို့အားလုံးရဲ့သာသမီတွေအပါအဝင်ဟုတ်လားပုဂ္ဂိုလ်များဆိုးကျိုးတွေမရကြသေးဘဲနဲ့ကောင်းကျိုးတွေရကြသေးဖို့ရာအတွက်တခုကိုတခုဖိတ်မှန်တကပြုသည်ဖြစ်တယ်မပြုသည်ဖြစ်စေမှားရမြင်ပြင်ပေးဖို့တာဝန်ရှိတဲ့အတိုင်းပြင်ပေးကြပါလို့ဘုန်းကြီးတို့ပြောလို့ရတယ်နော်အဲဒီနေ့အကြောင်းအရာ၃ချက်ပေါ့နံပါတ်၁ချက်ကအဘိဓမ္မာခါရောနေ့နဲ့အဘိဓမ္မာခါရောနေ့မှာဖြစ်ခဲ့ပုံပြက်ခဲ့ပုံလူတွေနဲ့တည်းရဲ့အနေအထားညစွာပြပြရောမှုတဲ့တကောဒါတွေကိုမြင်ပြီးတော့ညအခါစီမိပူဇော်တဲ့အခါမှာအာယုံပြုပြီးတော့ပူဇော်နိုင်ကြဖို့နော်ဒုတိယကတော့အဲ့ဒါမိမိတို့ဘဝကောင်းကိုကံကောင်းလို့ရတဲ့အခါကာလမှာမိမိတို့တဲ့အတက်ကောင်းဝတ္တကဒီမှာပုဂ္ဂိုလ်များကိုပူဇော်ကြောတဲ့အလေးအစင်လာကိုခံယူကြဖို့နံပါတ်3ကတော့တခုကိုတခုအပြင်ခုနကပြောခဲ့တယ်လို့မှားတာရှိရင်ပြင်နိုင်ဖို့ရတဲ့ထောက်ပြကူညီပေးကြဖို့အချက်လည်းမနှခုလည်းသုံးချက်ဒီသုံးချက်တော့ဘုန်းကြီးတို့ပရိသတ်အားလုံးနိုင်နာကျင့်သုံးနိုင်ကြပါစေ။နိုင်နာကျင့်သုံးခြင်းအပြင်ခုနကပြောခဲ့တဲ့အတိုင်းပဲဒိဋ္ဌိရမေသဗ္ဗတန္တာ
ပညာရှိသူတော်ကောင်းတွေရဲ့အကဲရဲ့ခံရတဲ့ပုဂ္ဂိုလ်မျိုးဖြစ်စေပဲနဲ့ချီးမွမ်းခံရတဲ့သူတော်ကောင်းတွေဖြစ်ကြပါစေ။တံပရာရေသတုကတိန်ဆိုတဲ့အတိုင်းပဲဘဝခန္ဓာပြည့်ပြုံလို့ကြောင်းညာရွှေရတဲ့အခါကာလမှာလည်းပဲအပေလေးပါးဒီလိုတော့ဒုက္ခတိဘဝကလွတ်ပြီးတော့ဒုက္ခတိဘဝမှာရောက်ကြပါစေလို့ဘုန်းကြီးတို့ဒီရွယ်ချက်နဲ့ပြောတဲ့နော်တရားစကားတော်ပေါ့လောက်ဆိုရင်ပြည့်စုံတော့ပါပြီပြောတရားအကြောင်းတွေကများတော့မဆုံးနိုင်ဘူးမကုန်းနိုင်ဘူးအဲ့တော့ဆုံးနှလောက်ကုန်းနှလောက်မပြောနိုင်ပေမဲ့လို့တိတ္တနှလောက်ကိုပြောခဲ့တာနေအဆုံးတက်ပြီးတော့ဘုန်းကြီးတို့ဆုတောင်းမြဝေကြပါမယ်အန္တရာဒုပဝိတ္တိနေကုမြောက်ကိုရခရင်သွားဒီကာမရူပအရူပတိဟုသောဘဝသုံးဓာတ်ပုံတို့ရ၌သူရံပါဒပဒန္တိတံအလိုရှိရပြပြကိုကောင်းစွာပေးတတ်မြတ်သောနတ်တို့ဤပရိသတ်ပင်ကြီးနှင့်တူဝဝေတသောဒါနာပိသံဒါနာရိဟုသောမျိုးလေးကိုတိလာပိသံတိလာရိဟုသောမျိုးလေးကိုဘာဝနာပိသံယုံနံဓမ္မသင်္ကာရတရားတွေကိုဟောမှန်စွာရှုမစင်ခြင်းပွားများခြင်းဟုဆိုသောဘာဝနာရိဟုသောမျိုးလေးကိုရောမေနဝနာအာယံပါယစဉ္ညာပြုကြဆက်ပြုကြကုန်သည်ဖြစ်၍အန္တေပါရမီပြည့်စုံကုန်လုံးကျွဲဝါဆုံးစွန်းသောအခါကာလ၌အမတံမယသစွာရိယပုဂ္ဂိုလ်ပေါင်းသူတော်ကောင်းတို့ခူအောင်ဇံပြောဖြစ်တော်မတ္တသင်္ကန်းပြည့်ပြီးနိဗ္ဗာန်ံကိုအနုဘုံစရိတဆင့်နဲ့တဆင့်ပျော်ပန်း၍ပျော်ပျော်ကြီးအားဖြင့်အချိန်အခါကာလမကြာမတင်ပဲစံမြန်ခံစားတော်မူနိုင်ကြပါစေကုန်တည်း